ဖန်ဆင်းတော်မူသောအရှင်နှင့်ဝိနှုတ်ကတိတော်မူသောအရှင်ထာဝရဘုရားကိုတော်ကိုယုံကြည်ချစ်ကြောက်လက်ဤဘဝမှာဆုတောင်းကြကုန်သောကိုတော်၏အစေခံပေါင်းတို့သည်သာတော်မြတ်၏ဝေဒနာတော်ဖြင့်မကုန်မဆုံးနိုင်သောကျေးဇူးတော်များကိုခံယူရရှိနိုင်စေရန်မဆသနာတော်မူပါသာတော်များရှင်ယေရှုခရစ်ပြန်လည်ကြွလာတော်မူသောအခါသူတို့သည်သာဆက်သမီးဆင်များဖြစ်ကြောင်း ပေါ်လင်းထင်ရှားစေရမဆသနာတော်မူမှာမိကြောင်းဒါတော်များရှင်သခင်ယေရှုခရစ်ကိုအမိပြုရဲ့တောင်းဆောက်ကြပါသည်ခရီးအာမင်ဆိုတော့ယနေ့ကတော့ အသင်းတော်ရဲ့အောင်ပွဲနေ့တစ်နေ့လည်းဖြစ်ပါတယ်ဆိုတော့တည်ခြင်းတရားကမပြီးဆုံးသေးပါဘူးလူရဲ့ကိုယ်ခန္ဓာမတည်မြဲတော်လည်းပဲဇီဝအသက်ဖြစ်သောအစ္စတလူကိုခရစ်တော်ကပြုပြင်ခြင်းအပြင်ကျွန်တော်တို့ဟာဒီနေ့တခြားရှင်သန်ရပါတယ်လောကကံကုန်သွားတဲ့ခါမှာခီးကမပြီးသေးပါဘူး တည်ဆုံးခြင်းခရစ်တော်၌အိပ်ပျော်ခြင်းအပြင်မပြီးသေးပါဘူး။နောင်တမလွန်ဘဝညှော်လင့်ခြင်းဆိုတာရှိပါတယ်။ဒါကြောင့်မို့တည်သောသူများအတွက်ကျွန်တော်တို့သတိရမေတ္တာပို့ခြင်းဂျေဇုတော်ချီးမွမ်းခြင်းတွေကလည်းအင်မတန်မှကောင်းသောအရာ၊မကန်သောအရာဆိုတာဒီအသင်းတော်ရဲ့သမိုင်းမှာကျွန်တော်တို့တွေ့ရပါတယ်။တမန်ကျမ်းစာထောက်ထားရသလိုကောင်း၊ဓမ္မအတွေးခေါ်ရသလိုကောင်း ဒီကျွန်တော်တို့ပြုသောအရာယုံကြည်ချက်မှာကျွန်တော်တို့တွေ့ရပါတယ်။ဤစဉ်ယုံချက်မှာတတ်ရှင်းသူများနဲ့အတူမိတ္တဟာရရှိခြင်းဆိုတာကျွန်တော်တို့ဝန်ခံပါတယ်။တော့တည်သောသူများအတွက်ကျွန်တော်တို့ပြန်လည်ပြီးကျေးဇူးတော်ချီးမွမ်းပါတယ်။ပြုခဲ့သောအရာများကောင်းမှုကုသိုလ်များယုံကြည်ခြင်းအမွေများကိုစိုက်ပျိုးခဲ့သောကျေးဇူးရှင်ဘုရားမိဘများ ခရစ်တော်၌အိပ်ပျော်သောသူတို့ရဲ့နံဝင်ကိုပြန်လည်ရေးအတိမတ်ပြုခြင်းကျေးဇူးတင်ခြင်းသည်လည်းဒါကမြတ်သောမင်္ဂလာတပါဖြစ်ပါတယ်။ဆိုတော့ယနေ့ကတော့အသင်းတော်ရဲ့မျှော်လင့်ချက်ကိုပေးသောနေ့တစ်နေ့ဖြစ်ပါတယ်။တစ္စာရှိစွာဆုတည်သောသူများရဲ့နံဝင်ကြီးဟာဒါကျွန်တော်တို့မေတ္တာပို့ဆုတောင်းခြင်းသည်ဒါကပြန်လည်ရေးတရားခြင်းကျေးဇူးတော်ချီးမွမ်းခြင်းတစ်ခုသာဖြစ်ပါတယ်။ ဘာကြောင့်ကျွန်တော်တို့ဆူတောင်းရသလဲကျွန်တော်တို့ဒီကဲ့သို့ဆူတောင်းခြင်းကကောင်းလားမကောင်းလားကျွန်တော်တို့သမိုင်းကြောင်းအရာကျွန်တော်တို့ပြန်လဲရှာဖွေမှုလိုအပ်ပါတယ်ဆိုတော့တည်ခြင်းကညှော်လင့်ခြင်းအမှတ်လက္ခဏာတစ်ခုပဲဖြစ်ပါတယ်တည်ခြင်းဟာအသင်းတော်ရဲ့အစဉ်လာကောင်းတစ်ခုအဖြစ်အသင်းတော်ကသတ်မှတ်ထားပါတယ်တည်ခြင်းဟာညှော်လင့်ခြင်းရဲ့အမှတ်လက္ခဏာတစ်ခုသာ ဖြစ်ပါတယ်မျောလင့်ခြင်းအောင်ဝဲခံခြင်းတစ်ခုဖြစ်ပါတယ်ဆိုတော့တည်ခြင်းဟာဒါခရစ်ယာန်တွေအတွက်အကြီးကအားဖြင့်သခင်ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်တော်မူခြင်းကိုကျွန်တော်တို့အချိန်ခံပါတယ်เนาะခရစ်တော်ရှင်ပြန်ထမြောက်တဲ့ကဲသို့သူ့ကိုယုံကြည်သောသူအဆုံးတိုင်အောင်တည်ကြည်သောသူဟာသခင်ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်မြောက်လိမ့်မယ်လို့အာမခံချက်ဒါမျောလင့်ခြင်းကိုပြီးပါတယ် ဒါကြောင့်မို့အောဆိုးစတေးလို့ခေါ်သောဝိညာဉ်ပေါင်းပွင့်တဲ့ကိုကျွန်တော်တို့ဆင်ခြင်ပါခြင်းတွေလည်းပဲဒါကမျောလင့်ခြင်းတစ်ခုနဲ့အတူဒါရှင်ပြန်ထမြောက်ခြင်းအသက်တာဒီဟုသောဒါအောင်ပွဲကိုကျွန်တော်တို့ခံဖို့ဖြစ်ပါတယ်ဒါကြောင့်မို့ယနေ့ကလည်းမျောလင့်ခြင်းနဲ့အတူအောင်ပွဲခံသောသူများ
你偏向了，没有了，要不嘞？啊，身边参庙经没修路线嘞，就那种疏导的下来啊，哪个办呗？那先帮路过来个，再得看嘛嘞。看到身边参庙经没修路线，就那种再得看到压力，因为嘞人工的微妙性啊，哪个办？要看到身边参庙了后，等到永久办嘞。然后跟着我等到我就那种变进步路过来。 我跟那屋在那，也路上吃了个便，今天看嘛，没得买呀，你平常咯，那么得吃个咯，白马到底下来说，没隔壁，都底下少，看你那，底下少，看你身内，哎，日子到俺的日子长嘛，把到底下来说，也算得的许多，啊，十多斤，有的，看你比如。 都也十大的，我认为高不嘞。十大的我认为高嘞。第三个，等下进美水，啊，一直啦十大的转，啊，高木部都必须来转，高来看嘛，喂，真啊，那他我也是让我经常都这样话嘞。哎，你认为我，比如现在嘛，许多北门咯，我有上大米咯，啊，不少这个，木个。 比较话嘞，然后高面多，代表多，走路转，进去了，出门进，我比较了不要嘞。像我们十多级，有两个咯，用起话嘞，提前点下哈，没别的话务。一直拉十大的，第三个嘞，走到那边，走路转，得啥事做啊？手提大米，走路转，高木片啊。 今朝出门见我，白班了嘛，十大道对下来，十路大个了，十多级有大个了。伊在那里面的用钱阿片，啊，先别太庙买路，庙里买嘞，然后这是阿西做，十里多都有，庙里钱，这苦果，对下吧嘞。然后今朝十遍几日看嘛，哎，昨天阿七那片个了，得跟那屋在那嘛，一天那样嘛，穿呀。 他妈不相信，都乌皮多，在队里人家咯，都不如其他来说，苗子米都乌耶，人要家个对生活来看嘛，哎，苗子米个，都要家再先困呀，再变心了哦，桌子啊，比如用几多，手掌开的，没得么样面，不要话嘞。好，那第二天那片个咯，哎，你来呀要来看嘛，讲。 Christo中，那都不如一个来说，最多最多转，没变么啦，没变么怪什么的，不，这里也是装备人，啊，没这么样嘛，不要话嘞。然后手上现在片看到，伊的雷亚要来看嘛，Saint Augustine，啊，都其他话嘞，都也没看看到，你们这么听下到，但是都莫尼卡，是吧嘞？说。 莫尼个，他没光偷开吧嘞？这嘛，第六星人，偏是看人不灵多吧嘛？哎，都啊，建议度伢子第一样的吧嘛啦，是不是？没光偷开吧嘞？然后第一片片的个，就那边几只看嘛，最多都得五年呀，没得还要时间，首长没得不打紧哈，啊，就那说，来亚洲这边表来多，请个喇嘛过来跑跑，哦，跟那屋，等着。 来个啥东西，这东西都啊，生了的果片，叫那肉对呀吧嘞，叫那肉以那个，对呀，是叫对吧嘞？叫那肉用起来，苗岭嘞，苗岭那些呢，都叫那肉昂贵，看见真的来，对吧嘞？对现在呀个，那么上的吧，生了比较，这块嘛，文艺的吧呀，生了比较现在也不。 做啥也没一样面，是吧？做对象也没别的吧？我怎么了？啊，差不多，再转，这拍干嘛？几十多万的吧嘞，是吧？叫我弟哥，六二八嘞。一，等于啦，那个地震，我啥时间请啊？咯，都办，一直让你们看看呀吧嘞。 이들아 다음에
ကျွန်တော်ဘာဘူးလို့တင်းသွားပါတယ်မြောက်ပိုင်းကိုတော့အာရှုရိတင်းတယ်အာရှုရိကဣဒလာမြောက်ပိုင်းကိုတင်းပြီးတဲ့အခါမှာဣဒလာပြည်တောင်ပိုင်းကိုဒါဘာဘူးလို့ကတင်းပါတယ် ပညာတတ်ထူးဆောင်သောသူများကိုခေါ်သွားတဲ့အခါမှာဘုသူပါလဲဆိုရင်ဒံယေလနဲ့အတူယေဇကျေလပါသွားပါတယ်ပရိုဖက်ယေဇကျေလပါပါတယ်ဆိုတော့ဒီဓမ္မဟောင်းကျမ်းချက်မှာကတော့ယေဇကျေလနဂါတိကျမ်းအခန်း39ခုအငယ်တက်ကနေဆက်လေးမှာပရိုဖက်ယေဇကျေလကဘယ်လိုပရိုဖက်ပြုထားလဲဆိုရင်စစ်သားများနော်ဘာဘူးလုံးစစ်သားများကနေပြီးတော့ဣသလစစ်သားများကိုမရေမတွက်နိုင်လောက်အောင်များပြားသော ဣဒလစစ်သားများကိုတက်ပြီးတော့ခြံခွန်းထဲမှာပြစ်ထားပါတယ်အချိန်ကာလကြာတဲ့ခါမှာအရိုးတွေလဲကြံပါတယ်ဆိုတော့ဖျားသခင်ကပရိုဖက်ယေဇကျေလကိုပြောပါတယ်ဒီအရာတွေကိုပရိုဖက်ပြုပါဒီအရိုးတွေကိုပရိုဖက်ပြုပါအသက်ပြန်ရှင်လာမယ်နေယုံကြည်လားပရိုဖက်ယေဇကျေလယုံကြည်ပါဆိုတော့ဖျားသခင်မတတ်နိုင်တာမရှိဘူး ကျွန်တော်ပရိုဖက်ယေဇကျေလကနေပြီးတော့ပရိုဖက်ပြုပါတယ်ပရိုဖက်ပြုတဲ့အခါမှာအယိုးပေါ်မှာအရေးတွေအသားတွေပြန်တင်လာပါတယ်နောက်ဆုံးဒါဒီအယိုးတွေအသက်ပြန်ရှင်လာတယ်ဣသလစစ်သားဒီအယိုးတွေကနေပြီးတော့အသက်ပြန်ရှင်လာခွင့်ကိုရပါတယ်ဒီပရိုဖက်ပြုချက်ကဘာပြောရှင်လဲဆိုရင်ဣသလလူမျိုးတွေတည်ဆုံးသွားပြီဣသလပြည်တော်ဝိုင်းကိုဘာဘူးလုံးကသိမ့်ပိုက်တယ် အေးမန်တော့ဖြစ်စီခဲ့ပါတယ်မျောလင်းချင်းကျင်းမဲ့ခဲ့ပါတယ်ခဲ့ကတော့ဘုရားကတည်ပြီသို့တော်လည်းပဲပရိုဖက်ယေဇကျေလကပြောတာမတည်ပါဘူးနှုတ်ဘုရားကမတည်ဘူးဖျားသခင်အသက်ပြန်ရှင်နိုင်ပေးတယ်နေပါတယ်မျောလင်းချင်းအသက်ကိုပေးရှင်ပါတယ်ဟောအသက်ပြန်ရှင်တာလာကတော့မျောလင်းချင်းကိုအသက်ကိုပေးမယ်နေရထာနေလို့တနေ့ပြန်ခွင့်ရမယ် သူသီးတော်ထာဝရဘုရားကိုကိုးကွယ်ခွင့်ရမယ်မျောလင်းခြင်းအသက်ကိုပေးမယ်ဟောရှင်းပြန်ခြင်းဟိုမျောလင်းခြင်းအဖြစ်ပရိုဖက်ယေဇကျေလကပရိုဖက်ပြုခဲ့ပါတယ်ဒါကြောင့်မို့ကျွန်တော်ရဲ့အသက်တာကမပြီးဆုံးသေးပါဘူးလောကကြီးမပြီးဆုံးသေးပါဘူးတည်သွားတဲ့အခါမှာခရစ်တော်နဲ့အိပ်တော်သွားတဲ့အခါမှာမပြီးသေးပါဘူးဇီဝအသက်တည်ပြီးတော့ ထာဝရအသက်ရှင်ဖို့အရေးကြီးပါတယ်ထာဝရအသက်ရှင်ခြင်းကိုပေးပါတယ်ကျွန်တော်သမိုင်းကိုပြန်ကြည့်တဲ့အခါမှာလည်းပဲအင်ပါယာတွေတစ်ခုပြီးတစ်ခုပေါ်ထွန်းခဲ့ပါတယ်ပထမဆုံးနေ့ဖြစ်ကတော့ Egypt Empire ပေါ်ပေါက်ခဲ့ပါတယ်ဆိုတော့အီဂျစ်ဘုရင်တွေကတော့လူတွေကဒီနေ့မှသိရပါတယ်သို့တော်လည်းပဲမသိရှင် လောကရဲ့စီးဆင်းရေးဂုဏ်တွေခံစားတဲ့အခါမှာမသိရှင်ပါဘူးနောက်ဆုံးတည်သွားတဲ့အခါမှာပြိမစ်ဒီဆောက်ကြတယ်နော်အခေါင်းတွေတေးရသင်းသင်းပါလေမပုတ်မသွောအလောင်းကိုစီးနဲ့စီးရင်ပါလေသူတို့မျောလင့်ပါလေဒါတော့မှသူတို့မျောလင့်ချက်ရှိပါတယ်ဒီနေ့မှာဒီရုပ်တွေကအလောင်းတွေကပြန်လဲအသက်ရှင်လိမ့်မယ်ဒါကြောင့်မို့ပုတ်မသွော စီးဆိုင်ပြီးတော့ဒီပိရမစ်တွေတိဆောက်တာကိုကျွန်တော်တို့အမိုင်းမှာတိခဲ့ရပါတယ်သို့တော်လည်းပဲမဖြစ်သားပါဘူးဖြစ်ပါတော့နောက်တစ်ပိုင်းတစ်ခုကတော့ဒုတိယတစ်ချက်ကတော့နာမကြီးဒါတိယုတ်အဂရစ်ဘုရင်တွေစူးစမ်းခဲ့ပါတယ်မအိုစေလူကတော့သိရတာပဲဒါကြောင့်မအိုတခါမအိုနိုင်ဘူးလူနဲ့လမ်းဆန်းအောင်အသက်ရှိစေတဲ့တီထွင်များတယ် သို့တော်လည်းတီထွင်တဲ့ဆေးတွေအထက်မှာဘုရင်တွေကျူးစားတယ်တီထွင်ခိုင်းတယ်သို့တော်အသက်ရှိစေမအိုစေအထက်မှာကတော့ပဓာဆိုတော့တတ်ထုတစ်ခုပါဒါမဲ့အစိတ်ဖြစ်ပြီးတော့အဲ့ဒီဆေးကိုတောက်ပြီးတော့တည်ရတာပဲဆိုတော့မအောင်မြင်ပါဘူးနောက်သမိုင်းကြောင်းတစ်ချက်ကတော့တတိယတစ်ချက်ကတော့ဒီဆက်ချောက်ရစုမှာဒီမသေးစေအသက်ရှိစေကိုတီထွင်တယ်ဒါကတော့စပိန် နိုင်ငံသားတခုပြုထင်ခဲ့ပါတယ်ဒါမဲ့ရိုမ
ကဘာတမိုင်းတစ်ခုလုံးကိုပြန်ကြည့်တဲ့အခါမှာလူသားတိုင်းကတော့မသိရှင်ရပါဘူးသို့တော်လည်းပဲအဲ့ဒီမသိသောအရာမသိသောဆေးကိုတီထွင်ဖော်ထုတ်ခဲ့တာတော့ဘုရားသခင်ကိုယ်တိုင်ဖြစ်ပါတယ်အလဖနဲ့အိုမီဂါဖြစ်ပါတယ်ခရစ်တော်ကိုယ်တိုင်ကပြောပါတယ်ငါဒီရှင်ပြန်ထမြောက်ခြင်းဖြစ်အသက်လဲဖြစ်တော့ငါအပြင် ဇူးမှာခမီးတော်ထံပေါင်းကြီးဘုံထံမရောက်ရဘူးဆိုတော့ခရစ်တော်အားဖြင့်သာဆိုတော့ကျွန်တော်ခရစ်တော်ကိုမြည်ဝဲမယ်ခရစ်တော်ရဲ့နှုတ်ကပတ်တော်အတိုင်းအသက်ရှင်မယ်ခရစ်တော်ကိုယုံကြည်မယ်အသက်ရှင်လိုက်လျှောက်လို့ရှိရင်ထာဝရတော့မသိမဆုံးနိုင်သောအရာနည်းလမ်းတစ်ခုခရစ်တော်ကကျွန်တော်ကိုပေးပါတယ်မသိပါဘူးတော့ရောက်တော်နေ့မှာခရစ်တော်ရှင်ပြန် ထမြောက်သူလူပဲသူ့ကိုယုံကြည်သောသူကနောက်ဆုံးသောနေ့မှာရှင်ပြန်ထမြောက်ဝင်ထာဝရအသက်ကိုရမယ်ဘယ်တော့မှမသိဘူးဘယ်တော့မှမအိုတော့ဘူးဒါမသိသေးဘူးတော့ခရစ်တော်ပြီးပါတယ်ကျွန်တော်တို့ပြီးပါတယ်အသက်ဆန်းရေးပြီးပါတယ်ဘယ်တော့မှမခံမချောက်တော့ပါဘူးဘယ်တော့မှဆောက်လောင်ခြင်းနှံ့မှုခြင်းနာခြင်းဝေဒနာခံစားခြင်းပူပန်ခြင်းစိုးရိမ်ခြင်း ဒုက္ခတွေအခုမှမရှိတော့ပါဘူး။ဒါကတော့ထာဝရအသက်ဆန်းရည်ဖြစ်သောခရစ်တော်အားဖြင့်ကျွန်တော်တို့ဒီထာဝရတည်မြဲခြင်းကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ကဘာဦးကလေးကစပါတယ်။ဘုရားကိုလူတွေရှာကြပါတယ်။ဒါသမိုင်းတွေတစ်ခေတ်ပြီးတစ်ခေတ်ရေးကြပါတယ်။ဆိုတော့တကယ်တော့ God is the Lord of history. So, ဖျားသခင်ကိုယ်တိုင်ကသမိုင်းရဲ့အရှင်သခင်ဖြစ်ပါတယ်။ဆိုတော့ဖျားသခင်အစပြုပါတယ်။ဖျားသခင်အဆုံးတက်ပြီးမှဖြစ်ပါတယ်။ဆိုတော့သမိုင်းကဘယ်တော့မှပြီးမှာမဟုတ်ပါဘူး။ဖျားသခင်ကိုယ်တိုင်ရေးပါတယ်။နောက်ဆုံးသောနေ့မှာခရစ်တော်ပြန်လဲကြွလာတဲ့အခါမှာ The end of history လို့ခေါ်တဲ့သမိုင်းပြီးဆုံးခြင်းပြီးပြီးမှာဖြစ်ပါတယ်။ ဖျားသခင်လူသားအလုံးကိုတရားစီမှာဖြစ်ပါတယ်ထိုက်တန်သောအရာခရစ်တော်ကပြီးမှာဖြစ်ပါတယ်ဆိုတော့ဒီကျွန်တော်တို့ဗတ္တိဇံမင်္ဂလာခန်းတဲ့အရာမှာဘာနဲ့အစပြုလဲဆိုရင်ကားတိုင်းတစ်စိတ်ကိုကျွန်တော်ရဲ့နှစ်ဖူးပေါ်မှာခန့်တဲ့ခြင်းခံရပါတယ်တစ္ဆာတော်ဆောက်ပြည့်ရဲ့ကောင်းအဖြစ် ကားတိုင်းစိတ်ကိုခတ်ပေးတယ်ကျွန်တော်တို့ကသူရဲ့ကောင်းများခရစ်တော်ရဲ့သူရဲ့ကောင်းများတရားမြတ်မှုတွေရည်တည်ဖို့ခိနေသောအရာတွေကိုလုံမြောက်ဖို့ဒုက္ခရောက်သောအရာတွေကိုလုံမြောက်စေဖို့အခွင့်အကူကိုပေးပါတယ်ကျွန်တော်တို့ကခရစ်တော်ရဲ့သူရဲ့ကောင်းများဖြစ်ပါတယ်ဆိုတော့ကျွန်တော်တို့မှာမျှော်လင့်ခြင်းရှိပါတယ်ဖျားသခင်ရဲ့သားသမီးများဖြစ်ပါတယ်ကောင်းကင်နိုင်ငံတော်ရဲ့အမွေအစား အမွေခံများအဖြစ်ကျွန်တော်တို့မျှော်လင့်ခြင်းနဲ့အတူနောက်ဆုံးသောနေ့မှာဒါရှင်ပြန်ထမြောက်ပြီးထာဝရအသက်ကိုကျွန်တော်တို့အမွေရမှာဖြစ်ပါတယ်ယုံကြည်သူသားသမီးများအသက်ရှင်တဲ့အခါမှာခရစ်တော်ရဲ့ကိုယ်အင်္ဂါအစိတ်ပိုင်းအဖြစ်ဒါအသင်းတော်မှာပါဝင်ခွင့်ရပါတယ်ကျွန်တော်တို့မွေးဖွားခြင်းနဲ့သေဆုံးခြင်းမှာရှောင်ရမဲ့လမ်းကတော့ခရစ်တော်အားဖြင့်သာထာဝရ အင်းတော်ကိုကျွန်တော်တို့ရောက်ရှိနိုင်မှာဖြစ်ပါတယ်။အင်္ဂလိပ်ကျမ်းကတော့ရှင်ယောဟန်ခရစ်ဝင်ခန်းကြီး7မှာကျွန်တော်တို့တွေ့ရပါတယ်။သခင်ယေရှုရဲ့အင်မတန်အမှချစ်ရသောလောကမှာတည်ရှိနေခါမှာမိတ်ဆွေမောင်နှမ3ဦးဖြစ်ပါတယ်။ မာရိမာသနဲ့လာဇရု၃ယောက်ခရစ်တော်ရဲ့အကောင်းဆုံးမိတ်ဆွေများတော်တော်ရင်းနှီးကြွမ်းဝင်ပါတယ်။ဒီနေ့မှာလာဇရုကဖြားနာပြီးတည်သွားတယ်။ဒီချိန်မှာခရစ်တော်နဲ့တမန်တော်များရောက်လာပါတယ်။ခရစ်တော်ကသူသိတယ်။ The
ဒီနှစ်ချိန်ပြောခဲ့ပါတယ်။ဆိုတော့ခရစ်တော်ကတော့လာဇရုစီးရဲခါမှာအိပ်ပျော်နေအိပ်ပျော်တယ်။သုံးပါတယ်။ဆိုတော့ခရစ်တော်ရဲ့မူတော်ဆောင်ခြင်းမှာတည်တော်သူကိုရှင်ပြန်ထမြောက်အောင်လုပ်တာသုံးချိန်ရှိပါတယ်။လာဇရုအပါဝင်နောက်နှစ်ယောက်ကတော့ယာအီးယူရဲ့သမီးဒါတည်တဲ့ခါမှာလဲခရစ်တော်ကပြောပါတယ်။သမီးဒါအိပ်ပျော်ရာကနေထလာလို့ပြောခဲ့ပါတယ်။နောက်တယောက်ကတော့နာအီးနာမျိုးမှာရှိသောမ
ရောက်ထားခွင့်ရမယ်ရှင်ပြန်ထမြောက်ခွင့်ကိုရမယ်ဒါကတော့မျိုးလင်းရှင်ကိုပြီးတော့နေ့တနေ့ဖြစ်ပါတယ်ဒီနေ့အောဆိုစတေးလို့ခေါ်တော့ဝင်းကြီးအပေါင်းဝင်းနေ့တော့ဒါကတော့မျိုးလင်းရှင်ကိုပြီးပါတယ်ကျွန်တော်တို့ဝန်ထဲစရာမဟုတ်ပါဘူးကြီးစွာချင်းမုန်းစရာမျိုးလင်းရှင်ကိုရတော့အရာအောင်ပွဲခံတော့နေ့တနေ့ဖြစ်ကျွန်တော်တို့မှတ်လို့ရပါတယ်ဒါကြောင့်မို့သေသွားတဲ့သူတွေကတင်းကြိုင်း
င်းရဲ့ချင်းဒုက္ခပူချင်းနာချင်းဒီမရှိတော့ပါဘူးအိပ်ပျော်တဲ့ခါမှာဒါတွေမရှိတော့ပါဘူးဒုက္ခဝေဒနာခုမှမရှိတော့ပါဘူးတော့ကျွန်တော်တို့ဟာသက်သာရရပါတယ်ကျွန်တော်တို့သိသွားတဲ့ခါမှာဘာဖြစ်မလဲတေရှာနားလေသဘောပေါက်ပြီးတေရှင်းတရားကိုကြောင်းရုံဘို့မလိုပါဘူးတေရှင်းတရားဟာကြောင်းစရာမဟုတ်ပါဘူးလူတန်းကတရားမှာဖြစ်ပါတယ်သို့တော်လည်းတေရှင်းရဲ့နောက်ပိုင်းမှာရှင်ရှင်ဒီဟုသောဒါခရစ်တော်ရဲ့သနာခြင်းကျေးဇူးတော်သည်ကျွန်တော်တို့ယေရှုသူသားသမီးများပေါ်တည်ရောက်တရှိပါစေတော့နောက်ဆုံးတော့နေ့မှာဆက်တဲ့အတိုင်းရေရပါလိမ့်မယ်သာဝရတဲ့တရဖူကိုကျွန်တော်တို့စုပေါင်းနိုင်ကြပါစေဝိညာဉ်အပေါင်းအဖွဲ့နဲ့လူခေါ်သောသေသူပေါင်းပွဲနေ့မှာကျွန်တော်တို့အတွေ့ကတော့မျှော်လင့်ခြင်းဆိုတာရှိပါတယ်မျှော်လင့်ခြင်းနဲ့အတူအောင်ပွဲခံခြင်းရှိပါတယ်အခင်ယေရှုသောင်းရမြောက်သောနေ့မှာရှင်ပြန်ထမြောက်လက်သေမင်းရဲ့အဆွဲကိုမြစ်စုမှန်ကိုအောင်မြင်တကယ်တော့ကျွန်တော်တို့ကလည်းအောင်ပွဲခံရမှာဖြစ်ပါတယ်သာဝရအသက်ရှင်ခြင်းကိုကျွန်တော်တို့စုခူးနိုင်ကြပါစေအသက်ရှင်တဲ့အခါမှာသမတရားတန်ခီးအသက်ကြီးဟူသောခရစ်တော်၌ကျွန်တော်တို့မိဝဲနဲ့မိခိုးနဲ့ခရစ်တော်ရဲ့လမ်းစဉ်အတိုင်းရှောက်လိုက်အသက်ရှင်နိုင်ကြပါစေလို့ဝေချမ်းရင်ဆုံးသက်ပါတယ်။ဒီတော်သားအသက်ရှင်သောဦးနဲ့ဘုန်းတော်ကိုယ်တော်ဒီကဘာဆက်ဆက်ထုံနောက်ပြီးရှိတော်မှာစီတည်း။အာမင်။Don't you